ထူးခြားတာကျွန်တော်ဒီဒိုပေါ့ဒိုဒိုအပေါ်အပေါ် UU octave ရဟို high octave လေးတီးတာပေါ့နော်အဲ့လိုမျိုးဒိုရဲအဒိုတလုံးလေးကိုပဲပုံသေးထားပြီးတီးသွားတာပေါ့နော်ဆိုလိုမှာဒီကျွန်တော်ဒီဒိုပေါ့ဒီဒိုဒါ A ပေါ့နော်ဒီ A ဒီ A ကိုဒီ A မှာမှာဒီအောက်မှာဒီအောက်မှာရှိတဲ့ high Ahi do ti do ဗောနော်ဒီအဲ့ဒါကိုဒီအပေါ်ကဒိုနဲ့တွဲတာဗောနော်ကျွန်တော်ဒီလိုဆွဲလိုက်တယ်ကလဲစီအပေါ်ကအောက်ကဒိုတလုံးတီးရင်အောက်မတီးခင်အပေါ်ကဒိုတလုံးကိုအရင်ယူပြီးတော့မှအောက်ကဒိုဒိုဒိုတီဒိုဒိုဒိုတီဒိုတီဒိုကျွန်တော်ဟန်းရှိတ်တွေလုပ်ပါတယ်เนาะကျွန်တော်အလုံးတီးတဲ့တိုင်အလုံးတိုင်းအလုံးတိုင်းကိုကျွန်တော်ဟန်းရှိတ်တွေလုပ်တာဒီအဲ့ဒါyou coffee အနောက်က backing က a ပေါ့နော်နောက် e minor ဖြစ်သွားတယ် e minor ဖြစ်သွားတဲ့အခြေကြောင့် do နဲ့အောက်ကထာနဲ့ဖြစ်သွားတာပေါ့နော် high do high tha la thaဒီဘက်မှာအဲကျွန်တော်ရိုးရိုးအရှိမနှစ်ပါးတီးတဲ့ဟာ A major မှာကျွန်တော်အဲတုံးနေတော့ဟိုအနောက်တကောပြောင်းသွားတဲ့အချိန်ကျရင်ကျွန်တော်ဒိုနဲ့ထာဖြစ်တော့တာပေါ့နော်ဒါပေမဲ့အပေါ်ဒိုကတော့ပုံမှန်ကိုကျွန်တော်တီးနေတာပေါ့နော်အဲတော့အဲ့နှစ်ခုနော်ကျွန်တော်အပေါ်ကဒီဆိုပေါ့နော်အနိမ့်တန်ဆိုနဲ့ဟိုအောက်ကလာကိုတွဲတာပေါ့ဖာရဲ့အောက်ကဆိုနောက်ပြီးတော့မီရဲ့အောက်ကဖာရဲ့ဒီလိုဒီလိုမျိုးကျိုးကလေးကျိုးနဲ့အောက်ကတစ်ကျိုးပေါ့နော်မီရီတို့အာဒီပေါ်ပေါ့နော်ဆိုဖာမီဒါလားဆိုဖာ